အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အောင်းလည်းမင်္ဂလာပါဒါ Pep Guardiola ရဲ့ Manchester City ကတော့အခုစနေနေ့ရဲ့အစောဆုံးပွဲစဉ်အပြီးမှာဇယားထိတ်ကိုတက်လန်းနိုင်တဲ့နိုင်ပွဲကိုရရှိခဲ့တယ်ဒီပွဲက Guardiola နဲ့ Manchester City တို့တော့အရန်ကြီးတော်တဲ့လွယ်ကူတာတော့လည်းမဟုတ်ဘူးပြိုင်ဘက် Everton အသင်းရဲ့ပိတ်ဆို့စုပြုံကစားတဲ့ low block ကြောင့်City ကဒီပွဲမှာအနိုင်ကိုရဖို့တော်တော်ကိုခက်ခဲကစားရတယ်မိနစ်80လောက်ထိ City ကခက်ခဲနဲ့ကစားခဲ့ပြီးတော့မှအဆုံးသတ်မှာ Manchester City အတွက်အရေးပါတဲ့အနိုင်ကိုတွေကိုတော့တိုက်စစ်မှု Erling Haaland ပေါ့လေ Erling Haaland ကပြီးခဲ့တဲ့ November လထဲမှာနောက်ဆုံး goal သွင်းပြီးခဲ့တဲ့ကဒဏ်ရာပြဿနာကြောင့် City ရဲ့ပွဲစဉ်တောက်လျှောက်နားနေတာဒါ City ကဒီကမ္ဘာကလပ်ပြိုင်ပွဲမသွားခင်လေးမှာနည်းနည်းလေးခက်ခဲတဲ့ run လေးဖြစ်သွားပြီးတဲ့အချိန်ကစပြီးတော့အခု club world cup ပြန်လာပြီးတဲ့အချိန်မှာဒီနေ့ပွဲအပါအဝင်10ပွဲဆက်တိုက်နိုင်ရတယ်ဒါဟာ manchester city ရဲ့ဒါသူတို့ရဲ့ level ကိုစပြီး race လုပ်လာတယ်เนาะဒီနေ့ city ကအခုသူတို့ရဲ့တိုက်စစ်ပိုင်းမှာအခုအပြောင်းလဲအလီနေပေါ့လေဒါ haaland ကိုထားပြီးတော့မှာ de bruyne က champion league ရှိတော့သူ့ကိုခဏနာပြီး everest ကေ foden ရဲ့ jotto doku ရထားတယ်ကွင်းလေက matthew nunes နဲ့rotary ထားပြီးတော့မှခန်းစစ်မှာအခန်းကြီး DS Stone နဲ့ AK ပေါ့လေဒါပေမဲ့ Kai Walker မပါတဲ့အတွက်တကယ်တမ်းဒီနေ့ကစားတဲ့အခါမှာဒါ 3-2-4-1 formation သွားတယ်ခါတိုင်းတော့ဆို 4-1-4-1 ကစားပေမဲ့ဒီနေ့ 3-2-4-1 မှာ John Stone နဲ့ဒီ rotary ပြန်တွဲပြီးတော့မှအခန်းကြီးကညာ DS ကလည်း AK ကဘဲပြီးတော့မှဒီတိုက်စစ်မှာတော့ Haaland ထားပြီးတော့မှဖိုဒန်ရဲ့ Julian Alvarez ကဒိုကူရဲ့ Nunes ကသူတို့သွားတာပေါ့လေဆိုတော့ De Bruyne မပါတဲ့အတွက် Manchester City ရဲ့ creative ဘက်မှာအားနည်းမှုတွေရှိတယ်အထူးသဖြင့် Everton ကတသိန်းလုံးစုပြုံပိတ်ပြီးအိန္ဒိယထဲမှာပြုံပိတ်ထားတဲ့အချိန်မှာ City ကဂိုးရဖို့ကတော်တော်ကိုခတ်နေတာဒါ low block ကစားတာရဲ့ခံစစ်ကနေရာလွတ်လုံးဝမပေးတဲ့အချက်ကြောင့်အခုပထမပိုင်းမှာ Manchester City က Everton ရဲ့ညာနောက်ခံလူ Van Courtrey နဲ့ဒီတစ်ဖက်က Ashley Young ဘက်ကအချိန်ချင်းဖောက်တာအဲ့အချိန်ချင်းဖောက်တဲ့အခွင့်အရေးကနေပဲသူတို့ဂိုးရဖို့ကြိုးပမ်းနေဒိုကူရဲ့အလွတ်ပေါင်းလွတ်သွားတဲ့အလုံးပေါင်းမြောင်များစွာဟာမန်စီးတီးကိုဂိုးရလို့နှိပါဖြစ်တယ်ပြည်ထနာကသူကဆွဲထွက်သွားတဲ့အေရီယာတွေကိုချပေးတဲ့အန်ပရိုတက်မှာအားနေပြီးတော့အေရီယာတွေမှာဟူလီယန်အေဗရက်စ်နဲ့ဟာလန်ဆိုရင် half chance တစ်ချိန်ဒါ half chance တစ်ချိန်ခေါင်းတိုက်လိုက်တဲ့အေဗရက်စ်တစ်ချိန်ဒါပေမဲ့ဒိုကူကလှုပ်တော့လှုပ်ရည်ကန်ရည်ခေါင်းနေဒါပေမဲ့သူ့လှုပ်ရည်လှုပ်ရက်တွေဟာအသင်းတော့ impact မဖြစ်သလိုကိုကစားမတွေရဲ့နေရာ6လောက်ထဲကိုမထည့်ပေးနိုင်ဘူးဆိုတော့ City က lacking ဖြစ်နေတာကဒီတကယ် creative by central area ကနေဒါဘောလုံးတွေကို through ball တွေချပေးတဲ့ De Bruyne ရဲ့ဒါ quality ပဲဆိုတော့ Pep Guardiola နေတဲ့ပထမပိုင်းမှာသူကြည့်တယ်ပထမပိုင်းမှာဆိုကြည့်ပြ Everton ကအဝေးရလှမ်းကန်တဲ့တလုံး shot on target ထိတာကလည်း Manchester City ကဘာ shot on target တော့မထိဘူးဖိတာပဲရှိရနော်ဖိပြီးတော့ဒီ pressure တွေဖြစ်နေပြီးတော့မှဒါဂိုးမရဘူးဖြစ်တဲ့ချိန်မှာ Everton ကဒုတိယပိုင်းမှာ Van Cotri ကိုထုတ်ပြီး Seamus Coleman ကိုထည့်တဲ့ချိန်မှာ City က Matthew Nunes နဲ့အခန်းကြီးကိုထုတ်ပြီးတော့ Kyle Walker နဲ့ De Bruyne ထည့်တယ်။နောက်ဒါအိုက်ကစပြီးရပွဲက City 6လောက်ထဲမှာပိုဆိုးမှုထားတယ်။ De Bruyne ရဲ့ through ball တွေနဲ့စပြီးတော့တကယ်တော့ Haaland ကပထမဂိုးမသွင်းခင်အထိကိုဘောလုံးထိချက်18ချက်ပဲထိတယ်။ဘာမှမဟုတ်ဘူး Haaland က missing ဖြစ်နေတယ်Everton ခံစစ်က Tarkowski ရောတစ်ဖက်ကဒီ Broadway ကိုပြီးရင်သူတို့ကဇုံလိုက်ခံစစ်တဲ့ချိန်မှာ James Garner ရော Garner Gay ရောပြန်စစ်နေတစ်ဖက်က Michelin ကိုနဲ့ Van Gogh ဘက်ခင်းတဲ့အခါမှာ Everton ကပြုံပြီးပိတ်ထားတာဘာမှလုပ်လို့မရဘူးဒါပေမဲ့ Manchester City ဘက်ကဒါ 4-3 ဖြစ်သွားတဲ့ down gun ပေါ်ပေါ်လေအဲ့လုံးကတကယ်တော့ Everton ကစားမနဲ့မထိဘူး City ကစားမနဲ့ထိပြီးတော့ corner ဖြစ်သွားတယ်အဲ့ဒါကို down gun ပေါ်ပေးတာကိုဒန်လူကြီးက City ကစားမနဲ့ထိပြီးမြဲ Everton ကစားမတွေက complain တက်နေတာအဲ့ချိန်မှာကိုလေတန်ကြီးက point ပြထားတော့အဲ့ down gun ဘောကန်နေအဲ့ down gun ဘောကိုပဲထုံးစံတိုင်း concept တက်မှာ Erling Haaland ကလှလှပပကန်သွင်းသွားတယ်ဒီ goal ကသူပြီးခဲ့တဲ့ November လမှာနောက်ဆုံး goal သွင်းခဲ့တဲ့နောက်ပိုင်းပထမဆုံးသွင်းတဲ့ goal ဖြစ်ပြီးတော့နောက်ထပ်85မိနစ်မှာ Everton တိုက်စစ်စင်နေင်းထဲမှာ counter တစ်ခေါက်ထပ်ပေါက်ပြီးတော့ De Bruyne ဖန်တီးပြတာကနေ Haaland goal ထပ်သွင်းလို့ဒါ Manchester City 2-0 ပြန်နိုင်တယ်ကျွန်တော်စဉ်းစားလို့ပြတာအချိန်ပို10မိနစ်တည်းဘယ်နေရာကချိန်ပို10မိနစ်ထွက်လာလဲလို့နားမလဲပေါ့လေဆိုတော့ဒါ Manchester City တို့တကယ်ကိုအရေးပါတဲ့သွင်းကို De Bruyne ကတော့သူရဲ့တာဝန်ပေါ့လေ6ပွဲကစား5 goal ဖန်တီး2 goal သွင်းတဲ့ဒါသူ့ရဲ့ဒီအကောင်းဆုံးဖုန်းကိုဆက်ထိန်းထားသလို Erling Haaland က14ဂိုးကနေရက်နေရကနေ2ဂိုးသွင်းပြီးတော့ဒါဂိုးသွင်းအများဆုံးကစားမတွေကိုပါသူက2ဂိုးဖြတ်လိုက်သလို Pep Guardiola တက်တကယ်လိုအပ်တဲ့ချိန်မှာအရေးပါတဲ့ကစားမတွေအဆုံးသတ်သွားတယ်ဒါ Manchester City ကတော့ဒါဘယ်လိုပြောမလဲဒါ Premier League မှာရောပြိုင်ပွဲဆုံးမှာ10ပွဲဆက်တိုက်နိုင်ပြီးတော့ Everton ဟာ
ဒါနောက်ဆုံးခုနှစ်ပွဲမှာသုံးမှတ်ပေးရပြီးတော့တကယ်ကိုခက်ခဲနေသလိုစီတီနဲ့ဖက်ဂွာဒီယိုလာအတွက်တော့ဒါနောက်ထပ်နိုင်ပွဲနဲ့အတူကလင်းရှီးရတဲ့ဒီပရိုင်းနာဖန်တီမှုအစီရတဲ့ဟာလန်ကိုသွေးပြီးတော့သူတို့အတွက်လုံလောက်တဲ့သုံးမှတ်ကိုရယူသွားခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်